ဒီဗီဒီယိုကြည့်ရှုနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီ online နဲ့ချိတ်ဆက်ပြီးတော့မှစီးပွားရေးလုပ်တဲ့လုပ်ငန်းတွေဟာလွန်ခဲ့တဲ့နှစ်အနည်းငယ်လေးကအစပြုလာခဲ့ရမှာအခုဆိုရင်အချိန်တော်တော်ရလာပြီဖြစ်ပါတယ်အခုလက်ရှိမှာဒီလိုလုပ်ငန်းတွေလဲပတ်နေတဲ့ပုံစံတွေဘယ်လိုရှိနေလဲသူတို့ရဲ့လိုအပ်ချက်တွေကဘာတွေဖြစ်နေမလဲဒီလုပ်ငန်းတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီမှာကိုဟင်းအောင်ကျော်ဆိုတဲ့ဒီ product manager ဖြစ်တဲ့ ads.com.mm ကသူကိုမေးမြန်းကြည့်သွားမှာဖြစ်ပါတယ်ခင်ဗျာကိုရောင်ကျော်မင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ပထမဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဟိုပါပေါ့နော် ads.com.mm ရဲ့ဒီလုပ်ငန်းလှုပ်ဆောင်ချက်ကလေးတွေပေါ့ဘယ်လိုလုပ်ပါရီလုပ်နေလဲဆိုတာလေးပေါ့နော်အဲ့ဒါလေးရှင်းပြပေးပါဦးဟုတ်ကဲ့ခင်ဗျာအာ ads.com.mm ဆိုတာကဒါတခုလက်ရှိပေါ့နော်မြန်မာနိုင်ငံမှာပထမဆုံး run နေတဲ့ဟိုပါခမဲ့ online ကဏ္ဍဆိုကျွန်တော် website ပါခင်ဗျာကျွန်တော်တို့ဒီမှာကဒီ website မှာဘာတွေလုပ်လို့ရလဲဆိုတော့ပစ္စည်းအမျိုးအစားပေါင်းစုံပေါ့နော်ဥမာကားတွေပဲဖြစ်ဖြစ်အိမ်ပဲဖြစ်ဖြစ် mobile phone တွေကအစားနောက်ဆုံးကိုမသုံးတော့တဲ့အိမ်မှာပုံနေတဲ့ပစ္စည်းတွေဖြစ်တယ်ဥမာ pre-book တွေအိမ်ဟိုဟာဒီကလေးလက်တွန်းတွေအဲ့လိုဟာမျိုးတွေကအစားအယောင်းဝယ်ပြုလုပ်နိုင်တဲ့ website ပေါ့နော်အဲကျွန်တော်တို့ကဒီ platform ဒီ business model ကဒီနိုင်ငံမှာတော့အထူးဆန်းဖြစ်ပေမဲ့နိုင်ငံခြားပေါ့နော်ကျွန်တော်တို့တခြားနိုင်ငံတွေမှာဆိုရင်တော့ဒီနာမည်ကြီး website တွေနေနဲ့သူကရက်တူနေဥမာ Livon Kwa OLX India မှာဆို OLX ပေါ့နော်ကျွန်တော်တို့England မှာဆို Camtree အဲ့လိုမျိုး business model တခုဖြစ်ပါတယ် ads.com.mm ကဒီပေါ့နော်ဒီ ads.com.mm တို့အနေနဲ့ပေါ့နော်ဒီလိုလုပ်ငန်းတွေလုပ်တဲ့သူတွေအနေနဲ့အခမဲ့ပဲလားဘယ်လိုမျိုးအကျိုးအမြတ်တွေရအောင်ဘယ်လိုမျိုးရဒီ website ပေါ်ကနေပြီးတော့အခုဘယ်လိုယူလဲပေါ့နော်အခမဲ့ဆိုတဲ့နေရာမှာကျွန်တော်တို့ကပုံမှန် user အနေနဲ့ကတော့အခမဲ့ပေါ့နော်ကိုကဥမာကိုအိမ်လုံးရောင်းနေလို့ပဲဖြစ်ဖြစ်ဒါမှမဟုတ်ကားစီးနောက်ဆုံးဖုန်းတစ်လုံးရောင်းနေလို့ပဲဖြစ်ဖြစ်ပေါ့နော်ကြော်ညာကျွန်တော် website မှာကြော်ညာတင်လို့ရတယ်ကြော်ညာတင်တဲ့အခါမှာကျွန်တော်တို့က service charge ဒါမှမဟုတ်တခြားကိုဘာမှမယူပါဘူးပြန်နောက်ဆုံးပစ္စည်းရောင်းထွက်သွားတယ်ရောင်းထွက်သွားတဲ့အခါမှာလည်းကျွန်တော်တို့ကနေကြားတဲ့ commission တို့ဘာလို့ယူတာမျိုးဘာမှမရှိပါဘူးလုံးဝအခမဲ့ပါလုံးဝ totally free ဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ကဒီဘောနော်တခြား company ကြီးတွေတခြားလုပ်ငန်းရှင်တွေကနေပြီးတော့တို့ရဲ့ product တစ်ခုခုပဲဖြစ်ဖြစ်တို့ရဲ့ brand ကိုပဲဖြစ်ဖြစ်ဘောနော် visible ဒီလူတွေနဲ့ပို့ပြီးတော့တွေ့ကြတယ် online advertisement လုပ်ချင်တယ်အဲ့လိုဟာမျိုးဆိုရင်တော့ကျွန်တော်တို့က rate charge တခုနဲ့ပေါ့နော်အဲ price တခုနဲ့နေရ location ပေါ်ကျွန်တော်တို့ရတဲ့ traffic ပေါ်လာလူလာကြည့်ရဲ့ category ကိုမူတည်ပြီးတော့လူကြည့်ရဲ့အရေအတွက်ပမာဏကိုမူတည်ပြီးတော့ကျွန်တော် charge လုပ်ပြီးတော့ညွှန်ညာပေးပါတယ်ခင်ဗျဒီကျွန်တော်တို့ဒီ online မှာဆက်နွယ်ပြီးတော့စီးပွားရေးလုပ်မဲ့သူတွေအနေနဲ့အဲ့လိုမျိုး online နဲ့ပတ်သက်တဲ့ရောမျိုးထွက်ဖို့လိုအပ်လားဒါမှမဟုတ် user တွေအတွက်ကာကွယ်တာပဲဖြစ်ဖြစ်ဒီတကယ်ဒီမှာဟိုစင်းသူ့ရဲ့စီကံချက်တိုင်းစင်းသွင်းပြီးလုံးမဲ့ဒီလုပ်ငန်းရှင်တွေအတွက်ပဲကာအဲ့လိုမျိုးအကုန်လုံးအစဉ်ပြေမဲ့ကာဝယ်မှုလေးပေါ့နော်ပေးနိုင်တဲ့လောမျိုးထွက်ဖို့လိုအပ်လားအဲ့ပုံမှာဘယ်လိုမှတ်ချက်ပေးရဘယ်လိုမြင်လဲမသိဘူးအဲ့ဟုတ်ကဲ့အဲ့ဒီမြန်မာနိုင်ငံမှာလက်ရှိရှင်နေရပေါ့နော်ဒီ internet နဲ့ပတ်သက်တဲ့ law ဥပဒေဆိုတာလေရှိကောင်းရှိရင်တော့မှတကယ် effective မဖြစ်တာလေတချို့နေရာရှိရပေါ့အာဒါမဲ့ဒီကျွန်တော်တို့ဟိုပါဘူးနော်ဒီ business တစ်ခုအနေနဲ့စ run တော့မယ်ဆိုရင်ကျွန်တော်တို့ကတော့ဒီတိုင်း run လို့မရအောင်ဘာလို့ ਆ လဲဆိုတော့ကျွန်တော်တက်ဆိုင်ရအစိုးရအဖွဲ့အစည်းရဥမာဒိုက်ကာဆိုဟာမျိုးကျွန်တော် registration လုပ်ရတယ်လုပ်တဲ့အခါမှာကျွန်တော်ကဘယ်လို service တွေပေးမှာလဲဘယ်လိုငွေဆောင်မှုမျိုးတွေလုပ်မှာလဲတခါတည်းဟိုဘယ်လိုပြောမလဲတခါတည်းတို့တင်ပြထားတယ်တို့တက်မှတ်ထားတဲ့ဘောင်တွင်းကလည်းကြော်လို့လို့မရအောင်အခုခုနပြောသလိုဥမာပေါ့နော် shopping online shopping website တခုအနေနဲ့တို့တက်မှတ်ထားတယ်တို့ပြောထားတဲ့ quality ရှိတဲ့ product တခုကို user စီ deliver လုပ်တဲ့နေရာမှာဟိုတကယ်ရောက်လာတဲ့ပစ္စည်းဖြစ်များပေါ့နော်တကယ်ပုံတို့စီမှာ website မှာတင်ထားတာတို့ပြထားတဲ့ product ကတမျိုးတကယ်user စီဟို buyer စီရောက်လာတဲ့ product ကြောင့်တမျိုးဖြစ်နေတဲ့ကိစ္စမျိုးကြတော့ဒါကအဲ့ဒီဟာမျိုးကြောင့်ကျွန်တော်တို့ law လက်နက်အနေနဲ့ကာကွယ်ထားတဲ့ဥပဒေအနေနဲ့တော့မရှိဘူးဒီတို့လုပ်ငန်းလုပ်ဆောင်တဲ့အနေနဲ့ကာကွယ်ထားရမျိုးပဲရှိဟိုတတ်မှတ်ထားပါတော့ဒီအစိုးရဘက်ကတတ်မှတ်ထားရှိပေမဲ့ user right အနေနဲ့ကြောင့်ကျွန်တော်တို့ကကာကွယ်ထားတဲ့ rule ပေါ့နော်ဥပဒေသားကတော့တတ်မှတ်မရှိသေးဘူးရှိလဲရှိတင်ပါတယ်ဘာလို့လဲဆိုတော့နောက်ပိုင်းတော်တော်များများလူတွေကလည်းလူငယ်ပေါ့နော်နောက်ပိုင်းလူငယ်တော်တော်များပစ္စည်း product တခုကိုကိုယ်ကိုယ်တိုင်အပြင်မှာထွက်ပြီးဝယ်နေရမျိုးအချိန်ကုန်နေရမျိုးထက်ဒီ online အနေနဲ့ကြည့်ရဟိုတန်တင်းတဲ့ဈေးတခုတန်တင်းတဲ့ product တခုသူတို့ကလွယ်လွယ်ကူကူဝယ်ကြတယ်ပြီးတော့မှကိုယ်စီရောက်လာတဲ့ product ကဟိုကိုယ်ပေးလိုက်တဲ့ဈေးမဟုတ်ဘူးဟိုကိုယ်ပေးလိုက်ကိုလိုချင်တဲ့ပစ္စည်းမျိုးစားမဟုတ်ဘဲနဲ့မတန်ဆဈေးပေးလိုက်တဲ့ခါမျိုးကြောင့်သူတို့ဘက်ကအများကြီးနင်းတာပါပြီးတော့လေဒီလို business model ပေါ်မှာသူတို့နေရယ်အယုံကြည်ရော့နေလာတဲ့အတွက်တခြားသူတွေတော့ပေါ့နော်ဟို overall ခြုံကြည့်ရင်ဟို negative impact ဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်ဒီကြီးရရောက်ဆောင်ရွက်ပေးမဲ့ဥပဒေတစ်ခုခုတော့ရှိတင်တယ်လို့ထင်ပါတယ်။တခုပေါ့နော်ထပ်ပြီးတော့မှပေါ့နော်ဘိုးလို့ပြီးမေးနေတာပေါ့။ဒီအဲ့ဒီဥပဒေလောတဲ့မရှိသေးတဲ့အတွက်လောတဲ့ဒီ online နဲ့ပတ်သက်ပြီးတော့လုံးကြတဲ့စီးပွားရေးလုပ်ငန်းတွေဘယ်လိုပုံစံမျိုးနဲ့တွားနေကြလဲ။အဲ့လိုပေါ့နော်ဥပဒေလူပြီးဆိုတဲ့အချက်မျိုးပေါ့နော်။အဲ့လိုမျိုးပြနိုင်တဲ့ဟာလေးနဲ့ပြောပြပေးပါ။လောလောဆယ်တော့တွားနေကြတဲ့အခါမှာကျွန်တော်တို့ကဒီ terms of usage ရှိတယ်။ terms of usage ဆိုတာဒီ product မျိုးစားဖြစ်သုံးတော့မယ်ဆိုဒီပေါ့နော်။ဒ
ဒီဘယ်လိုပြောမလဲကျွန်တော်တို့ ADS ဆို ADS ဆိုတုံးပြရမယ်ဆို user name နဲ့ auto agree ဖြစ်ပြီးသားဒီဟာမျိုးကြီးရှိတယ်အဲ့ဒါတွေတေချာဖတ်ကြည့်ပါအဲ့ဒါတွေကို loss in နေနေ room ရှိတဲ့အတွက်ပေါ့နော်ဒီသူတို့အနေနဲ့ဘယ်လို offer လုပ်တာအဲ့ဒါတွေတေချာဖတ်ပါသူတို့ဘက်က tensor usage ကိုတေချာဖတ်ပါ privacy နဲ့ပတ်သက်လို့တေချာစစ်ဆေးပါပြီးတော့မှတကယ်လို့သူတို့ tensor usage ရှင်မှာဥမာကျွန်တော်တို့ကဒီဟို promise လုပ်ထားတဲ့ product တစ်ခုကို deliver မလုပ်နိုင်ဆိုဒီတန်ဖိုးမန္တစပြန်ရောပါမယ်ဆိုတဲ့ဟာမျိုးပါမပါပေါ့ပါလာတယ်ဆိုရင်တော့ဒါကျွန်တော်ထင်ပါတယ်ဟိုအပြင်မဥပဒေအရနဲ့တော့ action ယူနိုင်မယ်လို့တော့ထင်တယ်အဲ့လိုနေနေပဲလက်ရှိနေရတော့ဆောင်ရွက်နိုင်မှာပါကျန်တဲ့တခြား option ကတော့ဟို government မှာအများကြီးတွေ့ပါเนาะဒီအစိုးရဘက်ကဟိုဒီ internet နဲ့ပတ်သက်တဲ့ဒီ online service နဲ့ပတ်သက်ပြီးတော့တေချာတိကျပြီးတော့နောက်နောက်ဖက်အကျိုးရှိနေမယ်ဘူးမျိုး regulation မျိုးထုတ်နိုင်တော့အကောင့်လုံးပါဟိုပါเนาะကျွန်တော်နိုင်ငံတကာမှာရောဒီလိုမျိုး online နဲ့လုပ်တဲ့စီးပွားရေးတွေကိုဥပဒေနဲ့ထိန်းတာမျိုးတွေရှိလားမသိဘူးဘယ်လိုမျိုးရှိလဲမသိဘူးအဲ့ဒါကိုလေ့လာကြည့်မှာနိုင်ငံသားမှာကတော့သူတို့ကတော့ in ဟိုပါเนาะ electronic ဒီ internet ပတ်သက်တဲ့ law ကတော့ရှိတယ်သူတို့စီမှာကတော့အဲ့လိုပေါ့တကယ်လို့သူတို့စီမှာ user right အပြည့်ရှိရခါကြောင့်တကယ်လို့ဟို product တစ်ခုကို deliver လုပ်တော့မယ်ဆိုသူတို့ကတခါတည်းချုပ်ဒီ business ဘိုင်းနေနေပေါ့သူတို့ကတခါတည်းဟိုတာဝန်ကျူယူထားတယ်တကယ်လို့ဒီ deliver လုပ်လိုက်တဲ့ product ကသူတို့ certify မဖြစ်ဘူးသူတို့တတ်မှတ်ထားတဲ့ quality မပြည့်ဘူးဆိုရင်ပြန်ပြီးတော့ရော်ရေးပြန်ပေးရမျိုးနောက်ဆုံး service တစ်ခုဥမာ house cleaning service တစ်ခုရှိရင် online မှာကြော်ညာလာရယ်ခေါ်တုံးလိုက်တယ်တုံးလိုက်လို့ user စိတ်တိုင်းမကြောက်ဘူး user ဘက်ကနေပြီးတော့တက်တယ်ဟိုအထောက်ထားနဲ့ဒီတိကျပြောလာနိုင်တယ်ဆိုရင်သူတို့ဘက်ကဟိုပြန်ပြီးတော့ရော်ရေးပြန်ပေးရမျိုးအဲ့လိုဟာမျိုးတော့ရှိတယ်ဟိုဒါကတော့ပြီးတော့နိုင်ငံပေါ်လိုက်ပြီးတော့နိုင်ငံမျိုးစားပေါ်လိုက်ဟိုနိုင်ငံမျိုးစားပေါ်မူတည်ရတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီတို့သွားနေ business model ပေါ်မူတည်ပြီးတော့ဟိုတတ်မှတ်ချက်တွေဟိုဒဏ်ကြီးဆောင်ရအဲ့လိုဟာမျိုးကွာခြားမှုရှိတာပေါ့ဟုတ်ကဲ့နောက်တစ်ခုထပ်မေးချင်တာကျွန်တော်တို့ဒီအခုဒီ online shopping တွေလုပ်ဖို့တော့တော်တော်လွယ်ကူအဆင်ပြေလာပြီလားပေါ့နော်ဘာလို့လဲဆိုတော့အခုနောက်ပိုင်းမှာလည်း online shopping တွေပိုတိုးလာတယ်တွေ့ရတယ်ပြီးတော့လည်းဒီမှာရှိတဲ့ infrastructure တွေကလည်းတကယ်တမ်းဆိုလို့လိုအပ်ချက်ကတော့နည်းငယ်ရှိသေးရဲ့ဆိုတော့ပေါ့နော်အခုလက်ရှိဒီ online နဲ့ချိတ်ဆက်ပြီးတော့စီးပွားရေးလုပ်တဲ့လုပ်ငန်းတွေအနေနဲ့ပေါ့နော်ဘယ်လိုဟွာတွေအသားစီးတွေရှိနေသေးလဲပေါ့အဲ့ဒါလေးတည်ကြည့် online လို့ပြောလိုက်တဲ့အချိန်မှာအဓိက internet ရှိမှဒီ online ကိုသုံးနိုင်ပါလိမ့်internet ရှိမှဆိုတဲ့နေရာမှာလည်းကျွန်တော်တို့ခုမြန်မာနိုင်ငံမှာအဓိကအားထားနေရတကယ်လည်း landline နေတဲ့ကျွန်တော်တို့ mobile internet ကိုအဓိကအားထားနေရ mobile internet လို့ဆိုတဲ့နေရာမှာလည်းဟို loss လက်ရှိအနေနဲ့ပေါ့နော် Telinor Orido လိုမျိုးဒီပြင်ပကုမ္ပဏီတွေဝင်လာတယ် MBD ကလည်းအရင်ထပ်ပို့ပြီးတော့တိုးချဲ့နေသေးတယ်ဆိုပေမဲ့ internet penetration ပေါ့ internet ထိုးပေါက်ဝင်ရောက်နိုင်မှုတော့ internet ဒီခွင့်ရဖြန့်ကျက်နိုင်မှုတော့တအားနည်းနေပါလိမ့်ကျွန်တော်တို့တကယ်ညီမနိုင်ငံတဝက်တောင်မရှိသေးဘူးပေါ့ကျွန်တော်တို့တကယ်တမ်းဆိုရင်ဒီမြန်မာနိုင်ငံအထက်ပိုင်းတွေရှိရဲ့ဖြစ်တဲ့ပေါ့နော်ကျွန်တော်တို့မန္တလေးအကျော်ပိုင်းတွေဖြစ်တဲ့ဒီကျွန်တော်ချင်းပြည်နယ်တို့မကွေးတိုင်းအဲ့လိုနေရာမျိုးမှာတချို့နေရာမှာ internet သုံးလို့ဒေတာအဆင်ပြေပြေသုံးလို့မရတဲ့အနေအထားရှိနေသေးတယ်အဲ့တော့တကယ်လို့လောဆယ်တကယ်လက်ရှိအခြေအနေနေထားနေရတော့ online business တော်တော်များများကရန်ကုန်မန္တလေးဒီပတ်ဝန်းကျင်ဒီ market ဒီတော်တွင်းမှာပဲကျွန်တော်တို့ကလောဆယ်လောက်ကင်နေရပေါ့တကယ်လို့နောက်ပိုင်းဒီ telecom operator အနေနဲ့ပို့ပြီးတော့သူတို့ infrastructure ပို့တိုးချဲ့မယ် tower line တွေပို့တိုးမယ်ဒီပြီးတော့နောက်တစ်ခုကဒီကျွန်တော်တို့ဟာပေါ့နော် use code say ဒီ internet အသုံးပြုလို့ပုံနဲ့ဟာဥမာခုနောက်ပိုင်းဆိုသူတို့ချင်းချင်း telecom ချင်းချင်းရှင်ပြိုင်မှုအနေနဲ့ပေါ့နော်သူတို့ရဲ့ user တွေအတွက်ဟိုကုန်ကြစိတ်တွေဟို internet usage code တွေတဖြည်းဖြည်းနဲ့ short ချပြရမျိုးများလာရင်တော့နောက်ပိုင်းတော့ဒီထက်အများကြီးပို့တိုးလွတ်လာမှာပါခုနောက်ပိုင်း online shopping တွေတိုးလာတာလေဘာကြောင့်လို့သုံးသက်လို့ရမယ်အကူကဒီလုပ်ငန်းကိုနှိရှိလာမှလုပ်လာဆိုတော့ဒူရီက digital age ပေါ့ digital age ရဲ့အစီအပြေမှုကိုတည်လာတယ်နောက်ဆုံး product တစ်ခုကိုအကူကလိုချင်တယ်ဒီ product တစ်ခုကိုလိုချင်တဲ့အတွက်အကူအပြင်မှာပွားရမယ်အကူအချိန်ကုန်မယ်လူပင်မန်းမယ်ပြီးရင်ကိုလိုချင်တဲ့ပစ္စည်းတွေရရင်မှရမယ်အခုနောက်ပိုင်း digital service တွေကိုလူတွေကလည်းလိုလားလားနဲ့သုံးလာကြတာဘာလို့လဲဆိုတော့ဟိုခေတ်တစ်ခုရဲ့ပြောင်းလဲမှုလို့ပြောရမှာပေါ့နော်ဟိုခေတ်တစ်ခေတ်ရဲ့ပြောင်းလဲမှုကိုပဲပြောရမှာပေါ့နော်ဒီဒါကမြန်မာနိုင်ငံနေနဲ့ဆိုဖြစ်တာနောက်ကျနေလို့အောင်ပြောလို့ရတယ်။သူများနိုင်ငံတွေမှာဆိုရင် online payment နဲ့အကုန်လုံးလုပ်လို့ရတယ်။ကျွန်တော်တို့ဟိုဘယ်လိုပြောမလဲတောင်တောင်ဝယ်ငွေကြေးဖလှယ်မှုမျိုးမှာတင်ငွေသားကင်တုံးတဲ့ဟာမျိုးတဖြည်းဖြည်းရှားလာပြီ။ဒီနိုင်ငံမှာနောက်ပိုင်းဖြစ်လာမှာပါ။အဲ့ဒီအတွက်ကြောင့်လို့တော့ကျွန်တော်ထင်ပါတယ်ခင်ဗျ။ဟုတ်ခဏကိုပြောပါလာကြတော့ဒါ user site ကနေပြောပါတော့နော် online shopping တွေသူတို့ဘာလို့ပို့တုံးလာလဲဆိုတော့ user site ပေါ့နော်။ဒီဟိုဟို business လုပ်တဲ့သူတွေဘက်ကကြတော့အဲ့ site ဘက်ကကြာတော့ဟိုကျွန်တော်မေးနေတာဘာတဖြည်းဖြည်းနဲ့ပေါ်လာတာပေါ့နော်အဲ့ online shopping တော့တတိပုဂ္ဂလလည်းကိုပေါ့ကို AC ပဲဖွင့်လိုက်တယ် online ပေါ်မှာတက်မှာဒီဟို page ခုဖွင့်ပြီးတော့အဲ့လိုပေါ်ပွားလာများလာတာဒီဘာကြောင့်လို့ထင်လဲပေါ့နော်ဟုတ်ကဲ့ဒါလည်းလွယ်ပါအရှင်းပါတယ်ကျွန်တော်တို့ online shop တစ်ခုဖွင့်ရတာ ਨੇ ဒီအပြင်မှာ site တစ်ခုဖွင့်ရတယ်အများကြီးကွာခြားမှုရှိရယ်
ဘာလို့လဲဆိုတော့အပြင်မှာဆိုင်တစ်ခုဖွင့်မှာဆိုအခုအနေနဲ့ဆိုင်ရနေရတော့မယ်ဒီပြီးရင်တကယ် physically ပေါ့နော် physically contact လုပ်ရတဲ့ဟာအများကြီးရှိအခုဆိုင်ကြော်ညာတင်တာအစဆိုင်မို့တစ်ခုကအစ online မှာကြတော့အခုတက် course နဲ့အချိန်နည်းနည်းလေးပေးလိုက်ရင်လည်းအခုဥပမာအခု Facebook မှာဆိုရင်ပေါ့နော်ဥပမာအခုအနေနဲ့ page တစ်ခုထောင်လိုက်တာနဲ့အခုအနေနဲ့ဆိုင်တစ်ခုချက်ချင်းလုပ်နိုင်တယ်ပြီးရင်နောက်တစ်ခုကအခုအတွက် physical course နဲ့ physical course ဆိုတာခုနကျွန်တော်ပြောလို့ဆိုင်ငန်းဟိုဖွင့်ရတာမျိုးဆိုင်ငန်းခါမျိုးမရှိပြီးရင်နောက်ပိုင်းလုပ်လာတဲ့အခါကျလူငယ်တွေကဟိုပေါ့နော်အမြင်ကျေလာတယ်စီးပွားရေးလုပ်လို့ဒီလိုမျိုးစီးပွားရေးလုပ်ရင်တို့တို့အတွက်ဟိုအကျိုးရှိမှန်းဆိုသိတာခါကျလူငယ်အများစုကဆလုပ်လာကြတယ်ဥပမာတယောက်စားတယောက်စားပေါ့နော်အဲတကယ်တည်းကဒါလုပ်နေဟုတ်ပြီငါလည်းဒါလိုက်လုပ်မယ်ဆိုရဲဟာမျိုးနဲ့ညားလာတယ်ဒါက individually ဖွင့်တဲ့ဟာကြီးပေါ့နော်နောက်တစ်ခုကကျွန်တော်တို့ business အကြီးစားကြီး company ကြီးနဲ့လုပ်တဲ့ဟာမျိုးကြောင့်ဘာလို့ညားလာလဲ demand ကျွန်တော်တို့ဒီ user packet demand ညားလာတဲ့ခါကျတော့ဥမာကျွန်တော်အခုဆိုရင်အာ red dot ဟာမျိုးဒါဆိုလည်း internet service ဆိုပြောလို့ရတယ် one stop ဒီ online payment နဲ့လုပ်တာလေလူတွေကဟိုအပြိုင်ဆိုင်ဖြစ်လာကြတယ်ဈေးကွက်တွေမှာမြန်မာနိုင်ငံရဲ့ဒီ internet ဟို online business ကအခုမှစပြီးတော့ဟိုတကယ်အားရမှာတော့တကယ်ကို user site အနေနဲ့တော်တော် demand များတဲ့နိုင်ငံတနိုင်ငံဖြစ်လာအောင်အဲ့တော့နိုင်ငံတွင်းမှာရှိရဲ့ investor အနေနဲ့ဟို local အနေနဲ့လည်းစပြီးလှုပ်ဆောင်လာကြတာတချောင်းရေပြီးတော့ဒီပြည်ပကလူတွေကလည်းဒီ Asia မှာပေါ့နော်မြန်မာနိုင်ငံကသူတို့ဒီဟိုနောက်ပိုင်းအစိုးရအပြောင်းလဲနောက်ပိုင်းမှာ invest လုပ်လို့ကောင်းမဲ့နေရာတစ်ခုအနေနဲ့ဝင်လာအဲ့ဒါအကြောင်းကျွန်တော်တို့ဒီ individual ဘိုင်းရပဲဖြစ်ဖြစ်ဟို business ဘိုင်းဟို company ပေါ့နော် corporate အကြီးစားအနေနဲ့ဖြစ်ဖြစ်ဒီ business site မှာလည်းဒီ internet online service တွေများလာဖြစ်ပါမယ်ဟုတ်ကဲ့ပါဟိုနောက်ဆုံးတစ်ခုပါနော်အေးဟိုကျွန်တော်တို့ဒီဟိုတခြားနိုင်ငံတကာမှာရှိတဲ့တချို့ website တွေဆိုလို့ရှိရင်ကျွန်တော်နိုင်ငံခြားတခြားပြည်ကနေပြီးတော့မှလိုချင်တဲ့ပစ္စည်းတွေကိုလမ်းမှားလို့ရတာပေါ့နော်ဒီမှာကျွန်တော်တို့ရှိမှာအဲ့လိုမျိုးဒီမှာလာဖွင့်တဲ့ဒီလိုမျိုးပေါ့နော်အဲ့ဟို website တော်တော်များများပေါ့နော်ဒီ online business website တော်တော်များများတချို့ဟာတွေဆိုလို့ရှိရင်အဲ့လိုဒါရိုက်မှားလို့မရတာမျိုးရှိရပေါ့အဲ့လိုမျိုးရှိဒါရိုက်ဘာအတားအဆီးတွေဖြစ်နေရတာကြောင့်လဲအဲ့လိုရှိဟုတ်ကဲ့ဒါကကိုပြောနေတဲ့ local trade နဲ့ international trade ပေါ့နော်အခုကျွန်တော်တို့ ADS တောင်ကုန်းတောင်အမှန်ဆိုရင်လည်း local ပဲအဓိကအားပြုထားတဲ့တခြား venture ဥမာပေါ့နော်အဥမာနေပဲ shop.com လို့ PY on Facebook က online shop တွေပဲဖြစ်ဖြစ် local ပဲသွားကြတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာကဘာအခက်အခဲရှိအကြီးဆုံးအကြီးမားဆုံးအခက်အခဲက money transaction ဟို cash transaction အခက်အခဲရှိတယ်။နောက်တစ်ခုက product transfer ဟုတ်ပြီဒီပစ္စည်းတစ်ခုနိုင်ငံခြားလမ်းမှာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုယ်နိုင်ငံတခြားနိုင်ငံတစ်ခု export လုပ်တာပဲဖြစ်ဘယ်လိုလုပ်ရမလဲဘယ်လိုသွားရမလဲဆိုတော့တေချာလွယ်တေချာနည်းလဲရှင်းတော့မလွယ်ဘူးတေအဲ့ဒါကြောင့်ကျွန်တော်တို့အခုတရုတ်မှာဆိုနာမည်ကြီးနေ alibaba.com တို့ဆိုရင်ဒါဆိုရင်တို့ကစလိုက်တာလေ local trade နဲ့စလိုက်ဒါပေမဲ့တို့က international ဟိုဒီ website က international trade ဘာလို့ဖြစ်သွားလဲဆိုတော့တို့ဆီမှာကြတော့ဟိုကျွန်တော်ခုနပြောတဲ့ service တွေ cash transfer လုပ်တာပဲဖြစ်ဖြစ်ဒါမှမဟုတ် product ကို transportation လုပ်တာပဲဖြစ်တို့ဆီမှာလွယ်ကူတယ်ဟိုဒီပြင်ပလူတယောက်နေနဲ့ဟိုသုံးမျိုးပေါ့ accessible ဟိုဘောလား access လုပ်ဖို့လွယ်ကူတာ။ဒီမှာကျတော့ကျွန်တော်နေနဲ့အားအရခက်ခဲရှိရ။နောက်တစ်ခုကကျတော့နောက်ဆုံးပေါ့နော်ဘလိုဟာမျိုးရှိတယ်တချို့ service တွေရှိပါတယ်ဒီလိုဒီ transportation ပေးထားတဲ့ service တွေအောင်မှာဒီနိုင်ငံအတွင်းကို available မဖြစ်သေးတဲ့အနေအထားမျိုးရှိတယ်။မြန်မာနိုင်ငံကလည်းအခုအနေနဲ့ဒီကျွန်တော်တို့ပြောင်းလဲလာတဲ့ပုံစံလည်းဘလောက်မှမရှိသေးဘူးဆိုတော့တို့နေနဲ့ဝင်လာဖို့ကစောသေးတဲ့အနေအထားမှာရှိနေဝင်မလာသေးတာကြောင့်လည်းပါတယ်ခင်ဗျာ။နောက်ပိုင်းတော့ဖြစ်လာပါလိမ့်မယ်အနည်းဆုံးဒီ internationally မဟုတ်တော့မှာเนาะဟိုအာဆီယံတွဲမှာဘယ်လို့ဟိုဒီအာဆီယံဒေသတွဲမှာဘယ် trade လုပ်လို့ရတဲ့အနေအထားမျိုးကြီးတော့မကြံရောက်လာမှာပါဟုတ်ကဲ့ပါဒီဗီဒီယိုအချိန်ပြည့်ပြီးဖြစ်ကြပြီလို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုရတဲ့ကုလားမြေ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 ဒီဗီဒီယို